မအေးချင်းဒီကောင်းရလားမကောင်းအောင်ကြိုပြောတော့ပြီးအောင်နေရာလေးပါကြိုကြည့်တာဘာမကောင်းစရာရှိလို့လဲငါမောင်ရေသူ့ပေးထားတဲ့တင်းချောင်လေးကနေပြီးတော့မျက်ပါတယ်မျက်ပါတယ်ဆိုမလုံးပြန်ပေးနေတာလေဘာမကောင်းစရာရှိလို့ငါပြောမှန်ပါတယ်ဒါမဲ့သူ့ရင်တထောင်ကတပြည်းပြည်းနဲ့ယော့နေတယ်အဲ့မမအစီအစဉ်ရှိပါတယ်သူပိတ်ခိုင်းထားတဲ့ခဏ၄ခွန်လေးအခုထွက်သွား2ခွန်2ခွန်နဲ့ယော်ရပါတယ်ဆိုပြီးအဲ့ပတ်စံကြီးပြန်တောင်းဖြည့်လိုက်ရုံပဲပေါ့အော်ဒါနဲ့၄ခွန်မမရဲ့2ခွန်ကထွက်ပြီးသားခဏကြီးအဲ့ထွက်ပြီးသားခဏပြန်ထွက်ရင်ဒါကပြန်စားရမှာမဟုတ်ဘူးလားဟဲ့ညဘယ်ရိုက်စင်နေလို့လဲ2ခွန်ပြန်မထွက်ရဘူးလို့ဘယ်သူကတားထားလို့လဲယောမမအစီအစဉ်ပြီးရပါပဲကျွန်တော်လည်းအဖက်လက်နဲ့တူတွေ့တော့စပြီးလှုပ်ချလိုက်မယ်အဆူကျွန်တော်ဘက်ကအာရုံရောက်နေမမစီအာရုံရောက်တော့ပေါ့ဟဲ့ဒီမောင်နှမတွေပါတိုင်မနေရတာလေကျွတ်တို့အလုံးကြားတယ်နော်ဘာကျွတ်တို့လည်းချမ်းသာနဲ့ခေါ်သွားလို့အမလေးခေါ်သွားမှာခေါ်သွားမှာတင်ကြီးမရဲ့အားနဲ့ချက်ကူတာပြောပြသူ့အိမ်မာလေးเบเนียมาบาปิสิบโลท้าเลยสรุปอธีสิกก็อสาเปาะปะปะสันยามเลยสรุปลุกพี่ตาเว้ยตังกี้มาเลยอไตตุไอ้มัดตุสรุปยังยုံน่ะอะไรจังตูเจ็นนี่จีคณะคณะมีล่ะติล่ะนานะเมียเอ้ตุกูตูตัดตุลุนัดตุลุเนี่ยเสี่ยมาอี้อ่ะลุกขึ้นได้โหต้องอ่ะยောက်ล่ะตูรุเป้3ยောက်กะมะลี3ยောက်ปองมี10ท้านน้องไม่ปี้อูมะลีอะไรนี่เปาะไม่ได้บ่เนี่ยดิมาตูเบน่ามาณีเป้มันสรุปหามาเลยดิသူကျိုးဆွဲရကနေရအယုတ်ပဲဟဲ့ဟိုသူ့ဝိနာမလေးနက်ကတော်လူလူဘာလူလူဟာတော့စွမ်းနေနော်ခဏန်းပေးလိုက်ကွတ်တီပဲအဲတိုက်ဆိုင်လာနေပါပါအေးသူကဘာမလို့လဲဒီမှာဖာဖာလို့လဲလေတွေ့ရမြင်ရကြုံရပြီးဟိုအထိတ်စင်းပေးလိုက်ရတာပဲထွက်လာမှခဏန်းကိုကိုလိုရကိုဆွဲတွေ့လိုက်ပြီးပြီဖာဖာတို့ကမယုံပါအဲ့ဒါထားလိုက်ပါဟဲ့အဲ့ဒါသူများကိစ္စအခုငါတို့ဘာဆက်လုပ်ကြမလဲဟိုနင်တို့ခင်မငါတို့ပါလို့ရရင်ပါခြင်းတယ်ဟဲ့ဟိုတင်ကြီးမပေးတဲ့ပတ်စံ150ရတယ်နှလုံးနေထိုးတာနဲ့တဖြည်းဖြည်းကုန်တော့မယ်ဟဲ့ပတ်စံလည်းအသုံးမခံပါဘူးဟဲ့ဟွငါလည်းဘာထုလို့လဲဟဲ့ဒီမှာငါကောင်ကလေအချွေးတွေယူတာအများကြီးပဲကိုသူထောင်ကြတော့မယ်အဲ့ဒါနဲ့ငါလည်းဆက်ပေးရတာလုံးမပါဘူးရှိတော့ကျမလုံးမဲ့ဂွေလေးမှသာ share ပါလိုက်အကြီးမြတ်မှာရှုံးစီရဟဲ့အဲ့လို share ပါစရာပတ်စံကိုမရှိတော့တာဟဲ့ပတ်စံမလိုပါဘူးလူပဲလူပဲดูเวดูเลยเอ้าน่ะสุดแล้วเปียงเราก็บ่าลุไปอ่ะมาเลยปฐมาซงง้าหมองอ่ะติงงีมาเนี่ยตุ่ยอ๋องจูซาปิ้งยินนี่อ๋องลุติงงีมาทับปีตุ่ยจินอ๋องตุ่ยหน่ายอ๋องจูซาอ่ะมั้ยนี่โนอ่ะติงงีมาอคันเบเนียมาชื่อเดบโลปုံซันตุ่คันเนี่ยมาบาปิสิชื่อเดอะซาง้าก็ပြောပြမမနောက်ကတင်ကြီးမနဲ့တွေ့တဲ့အခါတင်ကြီးမကိုဆွဲလန်းပြီးအိမ်မက်တဲ့အထီဒီအိမ်ကိုရောက်ဖူးပါတယ်ဆိုတာသူတို့ပြောတာကိုပြောပြလိုက်အဲ့ဒီခါကြလို့ရှိရင်တင်ကြီးမနင့်ကိုဆွဲလန်းသွားပြီထပ်တွေ့ချင်းသွားမလို့ကျန်နာတော့ဘာဆက်လုပ်ရမလဲဆိုတော့မသိပါဘူးအဆုံမောင်လေးတဘောပေါ့ဒီမှာတင်ကြီးမကလေအာကားလို့ပုံမျိုးကိုလေပြုတ်လို့ရှိရင်နှစ်ခါတောင်ပြောစီရမလို့သူ့မှာရွာမှာဒီအာကားလို့အစင်မျိုးရှိလာမှာမဟုတ်တာဖဖတော့အာကားကိုဖွာခြင်းနေပြီဟောမလုပ်ပါနဲ့ညာအများလေလက်ကစတာပဲဟဲ့အမလေးဟဲ့ညီတို့ငါပြောသားပဲနတ်ဆရာကိုနိုင်တမိပြတော့က2နာရီ16လေးတင်းနဲ့6နဲ့ပေါင်းတော့ခွန်နှစ်ခွန်လို့ပြောတာကိုလေไอ้กระนั้นพับพี้ตาอีสมิเนนุอึดเฉยจ๋าอะกูนึกกูถอดตัวไปเบลอลงจ๋าเฮ้อะนั้นสรุปว่าชินนักเสี่ยวก็ป่ะเนี่ยนายนมิกก็หมั่นนะป่ะเนาะไอ้บัวเฮ้ยถอดจ๋าทําไมเนนุอ่ะแหละตุซาโหดิจะไปฉินนี่ก้าวหน่อยมั้ยล่ะมาก้าวมาอูติงกีเยยอนไล่ยาเลยพับพี้ตากระนั้นเปลี่ยนถั่วจ๋ามายอนอ่ะเด้โหติงกีโหอย่าเจ๊อ่ะบ่รอตะบ้าบ่นมิกปี้เด้นมิกဆိုတာนายีတဲ့အဲ့นายีကတပတ်လဲနေတော့ထွက်ပြီးသားကနန်းပြန်ထွက်တက်တယ်တဲ့အဲ့ဒါကိုနားလဲလေလို့လည်းကောက်ထူတော့ဝက်ကွယ်ရောလိုက်ရတယ်သူစားရဲ့ဒီလိုမှန်းသိလို့ရှိရင်ထွက်ပြီးသားကနန်းပိတ်ထားလိုက်တာမဟုတ်အိ
โอ้ตังกี้อ่ะแหละทัพพี่ดาคะเนี่ยอันตรายเลยเบกะน้องไปมาโหดดิเลยมะมาลีเนี่ยโอ้ทัพพี่ดาคะเนี่ยอันตรายเยอะซะมะมาลีเนี่ยคุณลิ้นไปสู่จม้าก็คุณลิ้นไปเลยอ๋องาตู้อึดเปียวเนี่ยไม่ป่าวเหนักเสียอามีอ่ะตะชาไถ่ไปท่าดาวงารู้อติชาติยะตาเนี่ยโหไม่ซ้าละย่าดาวงามาอแท้ย้านี่ล่ะวะเฮ้โหตุ๊ซาโหဒီတစ်ပတ်ရောင်းရဘယ်လောက်ရှိလဲ200ဘူးရောင်းရလေအော်ဒါဆိုရင်ဘယ်လောက်ကျော်လဲရလဲ200ဘူးပဲလေဟင်200ဘူးရောင်းပြီး200ကျော်လဲရတယ်ဆိုတော့မဟုတ်သေးဘူးလေအော်တင်ကြီးရေ200ဘူးရောင်းပြီး200ကျော်လဲရအရင်ပဲလေမဟုတ်ဘူးလေဟိုတင်ကြီးကသူစားကို1500ခန့်လုံးပေးရအောင်မယ်လေမလေတထေးမကြီးရေရှေ့ဘက်ကတင်းနေရရှိရေလေ1500ခန့်လုံးတင်း30လေးမမြင်ပါနဲ့နောက်ပတ်ကြလို့ရှိရင်300 400 500အများကြီးရအောင်ရှာပေးအောင်ပါနော်ကဲပါမမကြီးရေသူ့ပြန်စံဘာမှရှိတာမဟုတ်ဟုတ်မမလေးအိမ်3နဲ့ဈေးလောက်ပဲရှိပြီးလည်းမမကြီးရေနော်စကေနော်တထေးမကြီးစင်းရှင်းပြီးပါရေနော်ဟိုဟို300လို့ဟိုပတ်စံနဲ့ညှို့ထားလိုက်ပါခုပြုံနော်ကောင်းပါပြီเนโน่เนี่ยงาได้ตุ่ยมั้ยเนโน่อ่ะตุ่หลูล่ะง่าหลูล่ะง่าบักก็ไม่ไล่เว้ยโหบักก็ไล่อยู่สกาได้เปียวมาดิเอ้ยพี่จั่วก็อำเภอเดียบักก็ไล่เปียวน่ะอ๋อถ้าสงง่าม้านี่แหละป้อหึดิลิโหมะมะลีอ่ะพี่แกเดียบักก็ตีนเนี่ยซ่าแล้วบาตามมาไม่ถอดดิดิแต่ว่าตีน30ลิปี้อ่ะเราอะตันถั่วอ๋อถ้าสงตะลอกะลงอ่ะหม่นนี่งาเตี่ยวๆม้านี่แหละป้อหอบป่ะเด้ตีนนี่ม้าป่ะเด้ตีนนี่ต้องหม่นมาအဲမမလေးကမကြက်စကားကြီးဘူးဟဲ့တင်းကြီးမရှင်ခုနကထွက်သွားတဲ့တယောက်ကနင်းနဲ့အလုပ်တွဲလုပ်တဲ့လူလားဟုတ်တယ်လေမင်းရဲ့သူ့ကိုတရိထားနော်သူအိမ်နှင်းဝင်လာတဲ့ကမမကကြင်နမိတ်ပြန်မင်းကလည်းကကြင်နဲ့သူနဲ့ဘာပတ်သက်လို့လဲဟဲ့တင်းကြီးမရဲ့ကကြင်ဆိုတာပြတ်တယ်ညှက်တယ်နေသူများညှက်ချခါမှာဆိုလို့ပြောတာအမလေးအမေအဲ့လိုညှက်ချခြင်းမှာတော့ပြီးခဲ့တဲ့တစ်ပတ်ကအမျက်ငွေပေးနေရလာပြီးပါမလားအမေကိုကကြီးအာယုံပေးတယ်ဆိုတော့နှစ်နှစ်ထိုးစကြည့်လို့နေမှာပေါ့ဟဲငါအာယုံခံလို့ရတာမဟုတ်ဘူးနမိတ်ပြနေတာဟဲ့အမေရဲ့အမေတယောက်တည်းရှုံတာပဲအာယုံခံတာတွေရောနမိတ်ပြတာတွေရောသူတို့ဘာမှကိုနားမလဲတော့နားလည်အောင်ရှင်းပြပါအောင်မေရဲ့ဒီလိုတင်မရငါမှာအဆောက်ရှောက်တွေရှိတယ်ပဋ္ဌာန်းစက်တွေပေါ့ကွယ်ငါတို့အမြဲတမ်းမေတ္တာပို့ပြီးအမြဝေပြီးတော့တို့ကငါ့ကိုပြန်ဆောက်ရှောက်ကြတယ်ဆက်ပြောပါဦးငါတခုခုသိချင်လို့နားထဲမှာလာကြတာအာယုံငါမျက်စိမိတ်ပြီးတော့ဖះရှခုံတွေတို့မျက်လုံးထဲမှာလာပေါ်တာကနမိတ်ဩမင်းပြောတော့ကျမသဘောပေါက်ပြီဒီလိုတင်မရမေးလို့သိလာတာကအာယုံမမေးပဲနဲ့အလိုလိုပေါ်လာတာကနမိတ်အမေအဲ့ဒါပြောတာပါလေဟုတ်တယ်ဟုတ်တယ်ငါအဲ့လိုမပြောတာလို့အဲ့ဒါဆိုရင်လေစောစောကကြီးဆိုတာနမိတ်လာပြတာပေါ့နော်ဟုတ်တာပေါ့သူဝင်လာတဲ့ကငါဖះရှခုံလေတော့ငါအာယုံထဲမှာနမိတ်လာပြတာဘာဖြစ်ဖြစ်မမနေသူ့ကိုကြည်ပေါင်းတော့မမနေကသူ့ကိုတိတ်တထောင်တော့အရင်ကြီးထုတ်ပြတာဒါဆိုတော့တော့ကြာလင်ပြေးသွားရင်ခက်မေမဲငါဒီလိုလာလုံးလို့ရမလားခါရဲဆွဲစီတာထောင်ထဲထည့်ပလိုက်ဟဲ့တင်ကြီးမဆွလုံမနေနဲ့နင်းအဲ့လိုလုံးလို့ရှိရင်လေ तू ကတယောက်တည်းသွားမှမဟုတ်ဘူးနင်းကိုအပါခေါ်သွားမှာဟွအဲ့ကြမှာကဲပါယူပါတစားစားလုံနေနဲ့အဲ့လိုဖြစ်เสียလားငါနာမည်ပါတာမှမဟုတ်တာငါတို့ရွာမှာရောင်းတော်လိုမျိုးလဲစောင်းတွေပေါင်းချတယ်ဘာမှလည်းရှိတာလည်းမဟုတ်အစောကြီးတည်းငါနာမည်မထွက်စင်နဲ့လို့ပြောပြီးသားအဲ့လိုဖြစ်မှာဆိုလို့လဲအယောစားလို့ဖို့တိတ်တထောင်ကြိုးပေးထားပြီးသားအကယ်၍အဲ့တိတ်တထောင်ကိုလိန်သွားခဲ့ရင်တောင်မှအဲ့ပစံငါအတွက်ကပါပါလေးအဲ့မိပန်းနင်းသိပါရဲ့